ဒီတော့မိတ်ဆွေတို့ကျွန်တော်က Mobile University Mobile ပြည်ပြည်နေတင်တန်းကျောင်းနဲ့မိတ်ဆက်ပေးခြင်းပါတယ် Mobile University Mobile ပြည်ပြည်နေတင်တန်းကျောင်းကိုတော့အမှတ်1မြင်းဆောင်1 23လမ်း63လမ်းတောင်းမဟာဇေယျဘုံရပ်ကွက်မန္တလေးမြို့မှာဖွင့်လှစ်ထားပါတယ်ဆက်တွယ်စုံစမ်းခြင်းလည်းဆိုရင်တော့ဖုန်း3992359933နဲ့3992593322တို့ကနေပြီးတော့ဆက်တွယ်စုံစမ်းနိုင်ပါတယ်Mobile University Mobile Phone ပြုပြင်နည်းသင်တန်းကျောင်းမှာ course နှစ်ခုသင်ကြားပေးပါတယ် software training course နဲ့ hardware course တို့ဖြစ်ပါတယ် Mobile University Mobile Phone ပြုပြင်နည်းသင်တန်းကျောင်းကနေသင်ကြားပို့ချတဲ့ software training course နဲ့ hardware course တို့ထဲက software training course မှာဘာတွေကိုသင်ကြားပေးလဲဆိုတော့ကျွန်တော်တစ်ချက်လောက်တော့လေ့လာကြမယ် software training course မှာ subject ပေါင်း6ခုပါပါတယ်App iOS course, Android OS course, 450 CDMA သင်ခန်းစာများ, Nokia Java and Symbian OS, Android China Tablet and Phone. China Tablet and Phone ကတော့ brand နာမည်မကြီးတဲ့ brand တွေကိုတိကျထားပြီးသင်ပေးတဲ့ course ပါ. ADB လို့ခေါ်တဲ့ Android Debug Bridge ကိုကောင်းကောင်းအသုံးချထားအောင်သင်ကြားပေးတဲ့ course တို့ဖြစ်ပါတယ်. ဒါကတော့ software training course မှာပါဝင်တဲ့ subject 6ခုပေါ့software training course ရဲ့ subject 6ခုတွေက app iOS ကိုမှဘယ်လိုသင်ခန်းစာတွေကိုသင်ကြားပြီးလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြမယ် iPhone 2G 3G 3GS 4 4S iPhone 5စတဲ့ iPhone နဲ့ iPhone တွေကိုပြုပြင်ပြီးထိန်းသိမ်းတွေကိုသင်ကြားပေးပါတယ် iPad iPad 2 new iPad iPad mini နဲ့ iPad 4တို့ကိုပြုပြင်နေတွေကိုလည်းသင်ကြားပေးပါတယ်software နဲ့ပတ်သက်တဲ့ပြဿနာတွေပေါ့ဗျာနော်ဒီပြဿနာတွေကိုပြုပြင်တဲ့နည်းတွေသင်ကြားပေးတယ် iPod 2G 3G 4G 5G စတဲ့ iPod တွေနဲ့ပတ်သက်တဲ့ series တစ်ချောင်း series အားလုံးကိုလည်းပြုပြင်ပြီး software နဲ့ပတ်သက်တဲ့ပြဿနာဖြေရှင်းနည်းတွေကိုသင်ကြားပေးပါတယ် firmware နဲ့ပတ်သက်ပြီးတော့ firmware restore လုပ်နည်း upgrade လုပ်နည်း downgrade လုပ်နည်းတွေကိုလည်းသင်ကြားပေးတယ် iPhone တွေကို jailbreak လုပ်တဲ့နည်း network unlock ဖြေတဲ့နည်း user unlock ဖြေတဲ့နည်းတွေကိုလည်းသင်ကြားပေးပါတယ် official firmware တွေတင်တဲ့ new ကိုလည်းတင်ကြပေးပါတယ်ဒီမှာတော့ offline official firmware တင်ခြင်းပေါ့ဗျာနော်အဲ့လိုပဲ offline custom firmware တင်ခြင်းမျိုးကိုလည်းတင်ကြပေးပါတယ် offline network lock ဖြည့်တဲ့ new တင်ကြပေးပါတယ် online ဒီမှာကျွန်တော် website တွေတွားပြီးတော့ငွေပေးပြီးဖြည့်เสียရမလို့ပဲねကိုယ့်ဘက်ကိုဖြည့်တတ်အောင်ပေါ့ offline network lock ဖြည့်တဲ့ new app id account ပြုလုပ်တဲ့ newAndroid button unlock ပြုလုပ်တဲ့နည်းဒီချက်ကတော့ကျွန်တော်ပို့ွားတာပါတကယ်တော့ iOS နဲ့မဆိုင်ပါဘူး Android course မှာပါမှာပါ system error တွေ SIMD error တွေကို system တွင်ဝင်ရောက်ဖြေရှင်းတဲ့နည်းတွေ iTunes iTunes iPhone box 91 PC su disk A စသဖြင့် tool လေးကိုအသုံးပြုပြီးတော့ပြဿနာတွေကိုဖြေရှင်းတဲ့နည်းကိုလည်းသင်ကြားပေးပါတယ်အဲ့လိုပဲ synchronize လုပ်မဲ့ tool တွေကိုအသုံးပြုပြီးတော့ game နဲ့ application များကိုထည့်သွင်းတဲ့နည်းကိုလည်းသင်ကြားပေးပါတယ်။ up to date data တွေကို latest firmware တွေကိုလည်းသင်တန်းမှာအမြဲတမ်း update ထားပေးပါတယ်။ကျောင်းသားတွေအတွက် application တွေ game တွေ install လုပ်တဲ့နည်း application တွေကို crack လုပ်ပြီးတော့အသုံးပြုလို့ရအောင်ဖန်တီးတဲ့နည်းတွေကိုလည်းသင်ကြားပေးတယ်။simple trick နဲ့ application simple application နဲ့ .deb file တွေကို backup လုပ်ခြင်း restore လုပ်ခြင်းဆိုတဲ့အချက်တွေကိုလည်းသင်ကြားပေးတယ် jailbreak simple error တက်ခြင်းများကိုလည်း user data application game များကိုမပြက်စေပဲ simple restore မသုံးဘဲနဲ့ပြုပြင်တဲ့နည်းကိုလည်းသင်ကြားထားပေးပါတယ် certain referral လုပ်တဲ့နည်းသင်တန်းစဉ်ကျောင်းသားများကိုယ်တိုင်းSimple report source များတိစောက်တဲ့နည်းတွေကိုပါသင်ကြားပေးထားပါတယ် Mobile University Mobile ပြည်ပြည်နည်းသင်တန်းကျောင်းရဲ့ software training course ထဲမှာပါတဲ့ subject 6ခုတွေက Android course ဖြစ်တဲ့ Android OS course မှာဘယ်လိုအချက်တွေကိုသင်ကြားပေးလဲဆိုတာလေ့လာပါမယ်ကျွန်တော်အဲ့တော့ Android OS course မှာကျွန်တော် Samsung နဲ့ပတ်သက်တဲ့ subject ပေါ့နော်ဒီ subject မှာဘယ်လိုသင်ခန်းစာတွေကိုသင်ကြားပေးလဲကြည့်မယ်ကျွန်တော်က Samsung phone တွေကိုMIDI device မှာဆို firmware တွေ restore လုပ်တဲ့နည်း upgrade လုပ်တဲ့နည်း downgrade လုပ်တဲ့နည်းကိုသင်ကြားပေးတယ် custom firmware တွေကိုသင်တဲ့နည်းကိုလည်းသင်ကြားပေးတယ် firmware တွေ backup ရယူခြင်းနဲ့ firmware တွေ clone ပွားခြင်းကိုလည်းသင်ကြားပေးတယ်
cell phone MIDI device မဆို root လုပ်ခြင်းနဲ့ and root လုပ်ခြင်းတွေကိုလည်းတင်ကြားပေးတယ်မြန်မာသား font 20 20တွေကိုလည်းတင်ကြားပေးပါတယ် clockwork recovery move ပေါ့ဗျာ recovery move ဖြစ်တဲ့ clock chrome mode CWM 20တွေ setting နဲ့ system error တွေကိုပြဿနာတွေပေါ့ဗျာနော် setting ပြဿနာတွေ system error ပြဿနာတွေကိုဖြေရှင်းတဲ့ဒီတွေကိုလည်းတင်ကြားပေးတယ် sensor for synchronize tool တွေကိုအသုံးပြုပြီးတော့လည်းကျွန်တော် software ပြဿနာတွေကိုဖြေရှင်းတဲ့ဒီတွေကိုလည်းတင်ကြားပေးပါတယ်အဲ့လိုပဲ up to date ဖြစ်တဲ့နောက်ဆုံးပေါ် data တွေနဲ့နောက်ဆုံးရရှိနိုင်တဲ့ data firmware တွေကိုဒီကျွန်တော် mobile university သင်တန်းကနေပြီးတော့ download လုပ်ထားပြီးကျောင်းသားများအတွက်အမြဲတမ်းအဆင့်တစ်ဖြစ်အောင်ထားရှိပေးပါတယ် Mobile University Mobile Phone ပြပြနေတဲ့အကြောင်းရဲ့ Android course ထဲမှာကျွန်တော် Huawei နဲ့ပတ်သက်တဲ့ course ကိုလေ့လာကြည့်ကြမယ်။ Huawei Phone တွေ MIDI Phone မဆိုဘဲ firmware တွေ restore လုပ်မယ် upgrade လုပ်မယ် downgrade လုပ်မယ်ဒီနည်းတွေကိုသင်ကြားပေးတယ်။အဲ့လိုပဲ MIDI Huawei Phone မဆို custom firmware တွေသင်ခြင်းနဲ့ firmware တွေ backup ရယူခြင်း firmware တွေ clone ပွားခြင်းကိုလည်းသင်ကြားပေးတယ်။Huawei phone တွေ MIDI phone မဆို root ဖောက်ခြင်း and root ပြုလုပ်ခြင်းမြန်မာသားထည့်သွင်းနေဒါတွေကိုလည်းចောင်းသားတွေကိုကြွက်ကျင်လောက်အောင်တင်ကြပေးတယ် clockwork mode ကိုဖြစ်တဲ့ CWM20 နဲ့ unlock ဖြည့်နည်းများကိုလည်းတင်ကြပေးပါတယ် setting နဲ့ system error တွေကိုလည်းဘာကြောင့်ဖြစ်တယ်ဘယ်လိုဖြေရှင်းရမလဲဆိုတာနားလည်းတက်ကြွအောင်လို့တင်ကြပေးပါတယ်ဟာ synchronize tool တွေကိုအသုံးပြုပြီးတော့ Huawei အတွက်တိတက်ရည်ရွယ်ထားတဲ့ synchronize tool တွေကိုအသုံးပြုပြီးတော့ application တွေထည့်သွင်းပြီးအသုံးပြုနည်းတွေကိုပါတင်ကြားပေးပါတယ်။နောက်ဆုံး Huawei နဲ့ပတ်သက်တဲ့ up to date data တွေအလိုပဲ latest firmware တွေကိုလည်းအမြဲတမ်း Mobile University တင်တဲ့ download ထားပြီး download လုပ်ပေးထားပြီးတော့ကျောင်းသားတွေအတွက်အဆင့်တစ်ဖြစ်အောင်ပြင်ဆင်ပေးထားပါတယ်။ Mobile University Mobile Phone ပြုပြင်နည်းတင်တဲ့ကျောင်းက Sony နဲ့ပတ်သက်တဲ့ Android course ကိုဘယ်လိုသင်ကြားပေးလဲဆိုတော့ကျွန်တော်တို့ချက်လောက်လေ့လာကြည့်ကြမယ်။နံပါတ်1ကတော့ Sony phone, MIDI Sony phone မဆို firmware restore လုပ်မယ်, upgrade လုပ်မယ်, downgrade လုပ်မယ်. custom firmware တွေတင်မယ်, firmware backup ရယူမယ်, firmware clone ပွားမယ်. Sony phone အားလုံးအတွက် root လုပ်ခြင်းနဲ့ unroot ပြုလုပ်ခြင်းမြန်မာသား phone ထည့်သွင်းခြင်းတွေကိုသင်ကြားပေးတယ်။ boot loader unlock ပြုလုပ်တဲ့နည်းတွေကိုလည်းသင်ကြားပေးလို့ clockwork mode ဖြစ်တဲ့ CWM ထည့်သွင်းနည်းsetting နဲ့ system error တွေကိုဘာကြောင့်ဖြစ်တယ်ဘယ်လိုဖြေရှင်းရမလဲဆိုတဲ့အချက်အလက်တွေကိုသင်ကြားပေးခြင်းအဲ့လိုပဲ sim 2တွေ Sony အတွက် 2G ပြုလုပ်ထားတဲ့ sim 2တွေကိုအသုံးပြုနည်းတွေကိုလည်းသင်ကြားပေးတယ် Sony နဲ့ပတ်သက်တဲ့နောက်ဆုံးရတဲ့ data တွေအားလုံးကိုလည်း Mobile University က down ပေးထားတယ်အဲ့လိုပဲ latest firmware တွေကိုလည်း down ပေးထားပြီးတော့သင်တန်းသားတွေအတွက်အဆင့်တစ်ဖြစ်အောင်ထားရှိပေးထားပါတယ Mobile University Mobile Phone ပြပြင်းတင်တန်းကျောင်းရဲ့ Software Course ထဲကမှ Android OS Code အတွင်းပါရှိတဲ့ HTC နဲ့ပတ်သက်ပြီးသင်ကြားတဲ့သင်ခန်းစာတွေကိုကျွန်တော်တစ်ချက်လောက်လေ့လာကြည့်အောင် HTC Phone အားလုံးရဲ့ firmware တွေကို restore ပြုလုပ်တဲ့နည်း upgrade ပြုလုပ်တဲ့နည်းနဲ့ downgrade ပြုလုပ်တဲ့နည်းတွေကိုသင်ကြားပေးတယ် custom firmware တင်တဲ့နည်း firmware တွေ backup လုပ်ခြင်းနဲ့ firmware clone ရယူခြင်း boot loader unlock ပြုလုပ်ခြင်း as on as off ပြုလုပ်ခြင်းATC phone MIDI device မဆို root လုပ်ခြင်းနဲ့ unroot ပြုလုပ်ခြင်းမြန်မာသား font ထည့်သွင်းခြင်း ATC clip tool တွေအသုံးပြုတဲ့နည်း setting နဲ့ system error တွေဖြစ်ပေါ်လာရင်ဘာကြောင့်ဖြစ်ပေါ်လဲဘယ်လိုဖြေရှင်းမလဲဆိုတဲ့အချက်တွေကိုသေသေရှင်းပြခြင်းသင်တန်းသားတွေနားလည်တဲ့အထိပြီးတော့ ATC အတွက်တီးတက်တည်ဆောက်ထားတဲ့ sim tool တွေကိုအသုံးပြုတဲ့နည်းစတဲ့နည်းတွေကိုသင်ကြားပေးပြီးတော့ ATC နဲ့ပတ်သက်တဲ့နောက်ဆုံးရရှိတဲ့ data တွေ tool တွေအားလုံးကိုလည်း download လုပ်ပေးထားတယ် latest firmware တွေကိုလည်းကျောင်းသားတွေအသင့်တုံးလို့ရအောင်အမြဲတမ်း download လုပ်ပေးထားပါတယ် Mobile University Mobile Phone ပြပြင်းသင်တန်းကျောင်းရဲ့ CDMA 450 course မှာဗားတင်ကြားလိုက်တော့တစ်ချက်တော့ကြည့်မယ်ကျွန်တော် Hero High End Nokia Generable AnyDate Julink SYH iLink ABC Asia Mobile နဲ့ဟောင်ကမ်စာရစီရမီ453ဖုန်းတွေအားလုံးကိုဖောင်ဝဲရပြန်လည်ရေးသားခြင်းနဲ့ဖောင်ဝဲရဘတ်ကတ်လောက်ခြင်း system ဘိုင်းကိုဝင်ရောက်ပြင်ဆင်ခြင်းစာပြေဒေးစိတ်စီရမီ453နဲ့ပတ်သက်တဲ့အချက်တွေအားဖုန်းတွေအားလုံးအတွက်အချက်အလက်တွေအားလုံးကိုသင်ကြားပေးပါတယ် Mobile University Mobile Phone ပြပြနေတဲ့အကြောင်းရဲ့ Nokia Java နဲ့ Symbian OS Course တို့မှာဘာတွေကိုသင်ကြားလဲဆိုတာတစ်ချက်လောက်ကြည့်ကြည့်မယ်အဲ့ Nokia Java Touch ဖုန်းတွေနဲ့ Symbian OS Stone ဖုန်းတွေမှာ True မလို့ပဲနဲ့ firmware ရေးသားတဲ့နည်းကိုတင်ကြားပေးပါတယ် Bali OS, Anna OS တို့ကို firmware ရေးသားတဲ့နည်းကိုလည်းတင်ကြားပေးပါတယ်
online မဟုတ်ဘဲနဲ့ offline GPS installation ကိုဘယ်လိုလုပ်မလဲဆိုတာကိုသင်ကြားပေးလို့မြန်မာဖုန်းကို Symbian OS တွေအတွက်တည်တံ့ထားတဲ့မြန်မာဖုန်းကိုဘယ်လို install လုပ်မလဲဆိုတာလည်းသင်ကြားပေးပါတယ် modem တွေချိတ်ဆက်တဲ့နည်းကိုလည်းသင်ကြားပေးလို့ application ရဲ့ application တွေ gain တွေထည့်သွင်းနည်းကိုလည်းသင်ကြားပေးပါတယ်အဲ့ဒါတော့ခုနကြီး Java touch ဖုန်းဆိုလဲ Java touch ဖုန်း Symbian OS တုံးတဲ့Symbian OS တုံးတဲ့ဖုန်းတွေဆိုလဲ Symbian OS တုံးတဲ့ဖုန်းတွေ generation alike ပေါ့ထည့်သွင်းတဲ့နည်း gain ထည့်သွင်းတဲ့နည်းပြီးတော့ application နဲ့ gain တွေကို hacking ပြုလုပ်ပြီးတော့ထည့်သွင်းတဲ့နည်း key gen နဲ့ crack လုပ်ပြီးတော့ထည့်သွင်းတဲ့နည်း gain တွေပေါ့နော်ပြီးတော့ certain နဲ့ system error တွေကိုဖြေရှင်းတဲ့နည်းတွေကိုလည်းသင်ကြားပေးလို့ Nokia အတွက် detail ထုတ်လုပ်ထားတဲ့ sim tool တွေကိုအသုံးပြုတဲ့နည်းကိုလည်းသင်ကြားပေးပါတယ် Nokia Java နဲ့ Symbian OS တို့အတွက်လိုအပ်တဲ့ data တွေကို Mobile University က download လုပ်ပေးထားတယ် firmware တွေကို download လုပ်ပေးထားပြီးတော့သင်တန်းသားများအတွက်အဆင်ပြေဖြစ်အောင်ထားရှိပေးထားပါတယ် Mobile University Mobile ဖုန်းပြုပြင်နေသင်တန်းကျောင်းမှာ Android China Tab Plan နဲ့ဖုန်းတွေကိုဘယ်လိုပြုပြင်မလဲဆိုတာလည်းသင်ကြားပေးပါတယ်ဒီမှာမိတ်ဆွေအနေနဲ့အုံနောက်ရှုပ်သွားမယ်ဒီ Android China Tab Plan နဲ့ဖုန်းတွေဆိုတော့နာမည်မကြီးတဲ့ brand တွေကိုresource မရှိတဲ့ brand တွေကိုပြုပြင်နေနေပေါ့ဗျာနော်အဲ့တော့ routine နဲ့မြန်မာဖုန်းထဲတဲ့နီးဒီ brand တွေအားလုံးအတွက် MTK SPD CPU 3 China ဖုန်းများကို firmware ပြန်လဲရေးသားခြင်းနဲ့ bucket restore ပြုလုပ်နီးအဲ Momo OMDA JXD စတဲ့ tablet တွေကို firmware ရေးသားနီး2 box မလိုဘဲနဲ့ firmware ပြန်လဲရေးသားနီးစသည်တို့ကိုသင်ကြားပေးပါတယ်ပြီးတော့ Android Debug Bridge လို့ခေါ်တဲ့ ADB နဲ့ပတ်သက်ပြီးတော့အသေးစိတ်နားလည်အောင်လဲ Mobile University ဖုန်းပြုပြင်သင်တန်းကျောင်းအနေနဲ့သင်ကြားပေးပါတယ် Android အဲ့ဒီနဲ့ပတ်သက်ပြီးတော့တိတ်အသုံးဝင်တဲ့ ADB command တွေ Facebook command တွေအကြောင်းကိုသေးသေးနားလည်အောင်သင်ကြားပေးတယ်လို့ boot recovery system စသဖြင့် file partition တွေကိုခွဲထုတ်တဲ့နည်းပြီး network block တွေအကြောင်းသေးသေးနားလည်အောင်ရှင်းပြပေးတယ်အလိုပဲ IMEI data နည်းကိုလည်းသင်ကြားပေးတယ်လို့ MTK device firmware bucket လုပ်တဲ့နည်း restore လုပ်တဲ့နည်းကိုလည်းသင်ကြားပေးပါတယ် insecure boot နဲ့ super boot ပြုလုပ်နည်းတွေကိုလည်း Mobile University ကသေးသေးသင်ကြားပေးပါတယ်Mobile University Mobile Phone ပြုပြင်နေတင်တန်းကျောင်းမှာ Android application ရေးသားနည်းကိုလည်းသင်ကြားပေးပါတယ် Android application ရေးသားနည်းကိုအခြေခံနေစာပြီးတော့ကိုယ်ပိုင် project တွေတည်ဆောက်နိုင်တဲ့အစဉ်ထီကိုရေးသားသင်ကြားပေးတယ်လို့ Android application ရေးသားနည်းနဲ့တက်ဆိုင်တဲ့ Java programming language ဘာသာရပ်ကိုအခြေခံနေစာပြီးတော့တိတိတိထိုက်တဲ့များ source code တွေအားလုံးနားလည်အောင်ဖတ်တတ်အောင်ကိုယ်ပိုင်ရေးသက်ကျွမ်းကျင်သွားအောင်သင်ကြားပေးပါတယ် Android library မှာပါဝင်တဲ့ event တစ်ခုစီရဲ့အလုပ်လုပ်ပုံကိုအသေးစိတ်နားလည်အောင်ရှင်းပြပေးထားပါတယ်။တင်ကြားပေးတဲ့ဘာရရက်တွေကတော့ user interface, SQLite database, animation, media player, form, XML design, system service နဲ့ preference စသည့်အချက်လက်တွေအားလုံးကိုတင်ကြားပေးထားပါတယ်။ project မျိုးစုံကိုလည်းလက်တွေ့လောက်တက်လာအောင်ရှင်းလင်းစွာတင်ကြားပေးထားပါတယ်။Mobile University Mobile Phone ပြုပြင်နေတဲ့တန်းကျောင်းရဲ့ Hardware Training Course တွေမှာဘာတွေကိုသင်ကြားလဲဆိုတော့ကျွန်တော်တစ်ချက်သွားကြည့်မယ်။ဒါကတော့ Mobile University Mobile Phone ပြုပြင်နေတဲ့တန်းကျောင်းရဲ့ Hardware ကိုသင်ကြားပေးနေတဲ့ပုံစံဖြစ်ပါတယ်။ CPU, eMMC, PMIC, Power IC ပေါ့ Baseband, Second CPU, Network IC ဖြုတ်တက်လဲလှယ်ခြင်းစသည့်အချက်တွေကိုအဲ့ဒီအချက်တွေအားလုံးကိုသိသိနားလည်အောင်သင်ကြားပေးတယ်။EPR, SPD, UB box အသုံးပြု၍စတဲ့ပေါက်တွေအစောကကျွန်တော်ပြခဲ့ဘူးပြီမိတ်ဆွေတို့အဲ့ဒီပေါက်တွေကိုအသုံးပြုပြီးတော့ EMMC, IMEI ဖြစ်နေတဲ့ပြဿနာမျိုး product ID error, product ID ပြဿနာတက်နေတာမျိုး debug book error တွေကိုကျွမ်းကျင်ပိုင်နိုင်တာပြုပြင်တက်ဖို့လည်းတင်ကြားပေးပါတယ်။ EMMC များကို2 box များအသုံးပြုပြီးတော့ ISP pin talk ရေးသားတဲ့နည်းကိုလည်းတင်ကြားပေးပါတယ်။electronic ကိုအခြေခံနေစပြီးတော့ဖုန်းပုံမှာပါဝင်တဲ့ component တစ်ခုချင်းစီရဲ့အသေးစိတ်အလုပ်လုပ်ပုံလည်းတင်ကြားပေးပါရစေ။ဖုန်းပုံတွင်ပါဝင်တဲ့ resistor, conductor, diode, transistor, coil, IC တစ်ခုချင်းစီကို theory မှာစပြီးတော့အခြေခံဘောတရားများအလုပ်လုပ်ပုံများကိုတင်ကြားပေးပါရစေ။ဖုန်းပုံမှာအရေးကြီးတဲ့ CPU, eMMC, power IC အစရှိသည့်များကိုအသေးစိတ်အလုပ်လုပ်ပုံကနေစပြီးတော့တစ်လုံးနဲ့တစ်လုံးချိတ်ဆက်အလုပ်လုပ်ပုံများကိုပါtheory မှာစပြီးအခြေခံကြကြတက်မြောက်အောင်သင်ကြားပေးထားပါဗျ။2014-2015မှာဖြစ်ပျက်နေတဲ့ eMMC error တွေကို infrared PGA စတဲ့စက်ကြီးတွေမသုံးဘဲနဲ့ကိုယ်ပိုင်ကြံ့ကျင်စွာဖြုတ်တက်လဲလည်နိုင်အောင်လဲလည်နိုင်အောင်လဲသင်ကြားပေးထားပါဗျ။ဒ
digital media အသုံးပြုပြီးတော့ component တစ်ခုချင်းစီကို dwell တစ်ခုကျွမ်းကျင်စွာတိုက်တာနိုင်ရန်လည်းတင်ကြားပေးထားပါတယ် PCB ဘုတ်ပေါ်မှာရှိတဲ့လမ်းကြောင်းတစ်ခုချင်းစီကို diagram တွေအသုံးပြုပြီးတော့လမ်းကြောင်းဘယ်လမ်းကြောင်းကဘယ်လိုချိတ်ဆက်အလုပ်လုပ်တယ်ဆိုတဲ့လမ်းကြောင်းတွေကိုလေ့လာမှာအချိန်တိုအတွင်းတက်မြောက်အောင်တင်ကြားပေးထားပါတယ် diagram များအကူအညီဖြင့်လမ်းကြောင်းများပျောက်ပြက်နေတဲ့နေရာများကိုလမ်းကြောင်းပျောက်တာတို့လမ်းကြောင်းပြက်နေတာပေါ့အဲ့လိုနေရာတွေကိုအခြေတူအတွင်းချမ်းပါကြော်နိုင်ရန်လမ်းကြောင်းဆက်နိုင်ရန်တင်ကြားပေးထားပါတယ်။ထူပေါက်များရဲ့သဘောတရားကိုနားလည်ပြီးတော့မြေတီထူပေါက်ကိုမဆိုလွယ်လွင့်တကူတုံပြူတက်စီရန်နဲ့ Mobile University တင်နိုင်ရန်လည်းပြီးတော့တင်ကြားပေးပါတယ်။ရေဝင် short ကြ power သေးပုတ်အမျိုးမျိုးကိုအခြေတူအတွင်းဖြည့်ရှင်းနိုင်အောင်တင်ကြားပေးပါတယ်။ရေဝင်နဲ့ short ကြတဲ့ power သေးတဲ့စတဲ့ဖုံပုတ်အမျိုးမျိုးပေါ့နော်။ဒါကဘာလို့ပြဿနာတက်တာလဲ။အံဘလို့ပြရမလဲစားပြီးအသေးစိတ်အချက်လက်တွေကိုချိန်တိုတွင်ဖြည့်ရှင်းပြီးတော့နားလည်နိုင်အောင်လဲနားလည်ပြီးတော့ဖြည့်ရှင်းနိုင်အောင်လဲတင်ကြားပေးပါတယ် MIDI IC မျိုးမဆိုကြမ်းကြည့်ပိုင်းနိုင်စွာဖြုတ်တက်စီနိုင်အောင်လဲတင်ကြားပေးထားပါတယ်ခုကျွန်တော် Mobile University တင်နိုင်ရဲ့အားတာချက်ချူပြောကြည့်အောင်တင်နိုင်တဲ့တခုမှ laptop တစ်လုံးစီနဲ့တင်ကြားပေးတယ် laptop တစ်လုံးစီရစီရမယ်လို့အာမခံတယ်ကြောင်းတာတိုင်းဖုန်း device မျိုးစုံကိုကိုင်တွေ့ပြီးတော့လက်တွေ့ကျင့်ဝင်ရမယ်။စာတွေ့တယ်မဟုတ်ဘူးလက်တွေ့မှာမှဖုန်း device ကို model တစ်မျိုးတည်းမဟုတ်ဘူး။ device မျိုးစုံကိုကိုင်တွေ့ပြီးတော့လက်တွေ့လေ့ကျင့်ဝင်ရမယ်။ဖုန်း device အလုံး200ကျော်ကိုထူပေါက်မျိုးစုံတင်ထောက်ကုန်ပစ္စည်းအစုံအလင်နဲ့လက်တွေ့အသုံးပြုခွင့်ပေးပြီးတော့တင်ကြားပေးတဲ့တင်နန်းဖြစ်ပါတယ်။တင်နန်းမှာလည်းမြန်လုံးမြစ် fiber internet 2 megabyte line ကို24နာရီတွင်ထားတယ်။ကြောင်းတာတွေအတွက်ပါတင်ပြီးတင်ကားတွေကိုကြမ်းကျင်စီရန်အတွက် guide ဆရာများနဲ့တဏီကုံလေးချင်ခိုင်းပါတယ် guide ဆရာတွေရှိပါတယ်မိတ်ဆွေတို့ကတင်တဲ့အတွင်းနားမလည်ခဲ့တာမလိုက်နိုင်ခဲ့တာတွေကို guide ဆရာတွေကနေပြီးတော့အနီးကပ်တင်နန်းတူဦးမှာ guide ဆရာတယောက်တင်နန်းနားလေးဦး guide ဆရာတယောက်စီနှစ်ဦးတယောက်စီတဦးတယောက်စီစားတဲ့ဖြစ်ဘေးကနေပြီးတော့ guide ဆရာတွေကပြန်လည်ရှင်းပြပြီးတော့လက်တွေ့တက်ကျွမ်းသွားတဲ့အဆင့်ထိတကယ်ကျွမ်းကျင်ပြီလားဆိုတာစောင့်ကြည့်တင်ကြားပေးနေပါတယ်ကွန်ပျူတာအခြေခံအားနည်းတဲ့ကြောင်းသားတွေအတွက်လည်းတည်တံ့တင်ကြားပေးရမျိုးရှိပါတယ်internet နဲ့ computer ကိုအခြေခံလို့ပါ computer ဆရာများခေါ်ပြီးတော့ကိုယ်တိုင်တင်ကြားပေးပါတယ်အဲ့ဒီခေါ်ဆရာတွေကိုယ်တိုင်ပေါ့နော်နက်နက်ဆိုင်တိုင်းရဲ့ညနေ9နာရီအထိတင်ကြားပေးတဲ့တင်တဲ့ဖြစ်ပါတယ်ချိန်ပြည့်ပေါ့ဗျာနော်အဆောင်များမှာဒီ mobile university ကနေပြီးတော့ကျောင်းသားတွေကိုပေးထားတဲ့အဆောင်တွေမှာလည်း fiber internet တက်ဆင်ပေးထားတယ်လို့ air con တွေလည်းတက်ဆင်ပေးထားပါတယ်တင်တဲ့ပြီးဆုံးမှအောင်ခဲ့ရင်ဆိုင်ဖွင့်နိုင်ရန်အတွက်အထူးအာမခံချက်ဖြစ်တင်ကြားပေးပါတယ်တင်တဲ့ဆိုင်တိုင်းနဲ့တရားဆိုင်ဖွင့်လို့ရပြီ။ဆိုင်ဖွင့်ရလိုအပ်တဲ့ software နဲ့အခြား data တွေကိုလည်း data 2000 gig အထိထောက်ပံ့ပေးထားပါဗျ။အဲ့လိုပဲနောက်ပိုင်း update ထွက်လာတဲ့ software တွေ data တွေကိုလည်းတင်တဲ့တက်ခဲ့တဲ့ data တွေအတွက်အမြဲတမ်း free support ပေးနေပါဗျ။ Downloads.